မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ TV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာကစားသတင်းတွေကိုရှုစားမှာပါရှင် AR တိုင်းမှာ73စီဇင်းနှုန်းတွေမြင့်တက်လာတာအလူရှင်နေပါတာနဲ့စီဝဲယူတဲ့အခါမှာအခက်အခဲတွေရှိနေတာကြောင့်ပရာဟိတလူမှုကူညီရေးအသင်းတွေဟာတည်ယူပို့ဆောင်တဲ့လုပ်ငန်းတွေရန်လာလာရတယ်လို့ပရာဟိတလူမှုကူညီရေးအသင်းတွေစီကနေသိရှိရပါတယ်ERR တိုင်းအတွင်းကပရာဟိတလူမှုကူညီအသင်း30ကျော်ရဲ့ရင်အစည်း100ကျော်မှာ80ကျော်ဟာကူညီကယ်ဆယ်ရေးလုပ်ငန်းတွေဆက်မလုပ်နိုင်တော့ဘူးလို့ရန်နာထားရတယ်လို့ဆိုပါတယ်။ပရာဟိတအသင်းဆိုတာဒုက္ခရောက်နေသူတွေကိုကူညီခြင်းနဲ့စိတ်နဲ့ဆောင်ရွက်တာဖြစ်ပြီးမပြည့်မစုံကူညီရတာထက်ပြည့်ပြည့်စုံစုံနဲ့ကူညီခြင်းနဲ့လို့ ERR တိုင်းအခြေပြုပရာဟိတအသင်းတစ်ခုကအတွင်းရေးမှူးတာဝန်ယူထားသူအမျိုးသမီးတစ်ယောက်ကပြောပါတယ်။ERR တိုင်းမှာမရက်နာပဲဆက်လုပ်နေတဲ့ပရာဟိတလူမှုကူညီရေးအသင်းတချို့ဟာလည်းဆက်လက်လုပ်ကိုင်နေပေမဲ့လူနာပို့ဆောင်တဲ့အခါလူနာရှင်တွေစီကနေအငားလိုက်တဲ့ပုံစံနဲ့ကားစီမှုအတွက်ပတ်စံတောင်းရတဲ့အထိဖြစ်နေကြတယ်လို့သိရှိရပါဗျ။အဲ့ဒီလိုအခြေအနေတွေကြောင့်ပရာဟိတအသင်းတွေရဲ့အရေးပေါ်ကားတွေအသုံးပြုဖို့အတွက်73စီတွေကိုအလွယ်တကူဝယ်ယူရရှိစေဖို့တတ်တာတဲ့နှုံထားနဲ့ဆောင်ရွက်ပေးထားဖို့မျှော်လင့်တယ်လို့ပရာဟိတလူမှုကူညီရေးအသင်းတွေရဲ့ပြောပြချက်အရသိရှိရပါရှင်။စကိုင်းတိုင်းကလေးမျိုးကကုန်တင်ကားကြီးတွေကိုချင်းပြည်နယ်ရီကော်ဒါမျိုးဘက်ကိုစစ်ကောင်စီကတွားရောက်ခွင့်မပြုတဲ့အတွက်အိန္ဒိယမြန်မာနယ်စပ်ကုန်သွယ်ရေးခက်ခဲနေတယ်လို့ဒေသခံတွေကပြောပါတယ်။အိန္ဒိယမြန်မာနယ်စပ်ကုန်သွယ်ရေးဟာတိုက်ပွဲအခြေအနေနဲ့ကလေးမျိုးဘက်မှာစစ်ကောင်စီတပ်ဖက်ကကုန်တင်ကားကြီးတွေတက်လာတာကိုပိတ်ပင်ထားတဲ့အတွက်ပုံမှန်အခြေအနေထက်ကုန်စီစီးဆင်းမှုလျော့နည်းနေတယ်လို့ဆိုပါတယ်။စကောင်စီတပ်ဘက်ကချင်းတောင်ဘက်တက်လာတဲ့ကားတွေကိုအတက်မခံတာဆင်းမဲ့ကားတွေကိုကလေးမျိုးတွေပေးမဝင်တာတွေရှိတယ်လို့ကားသမားတွေကပြောကြပါဗျ။လက်ရှိကုန်သွယ်ရေးကပုံမှန်ကုန်သွယ်ရေးအခြေအနေထက်အများကြီးလျော့နေလာပြီးကလေးဘက်ကအတက်ကားတွေပိတ်တဲ့အခါမှာပစ္စည်းတွေမရောက်နိုင်တာနဲ့အခြေခံလူသုံးကုန်တွေပြက်လက်တာတွေရှိတယ်လို့ CDF ဟွာငိုရန်တာဝန်ရှိသူကပြောပါဗျ။အိန္ဒိယမြန်မာနယ်စပ်အမှတ်1ကုန်သွယ်ရေးလမ်းကြောင်းပေါ်ကရီကော်ဒါမျိုးဟာနှစ်နိုင်ငံနယ်စပ်ကုန်သွယ်ရေးတပ်အလွန်အရေးပါတဲ့မျိုးတစ်မျိုးလည်းဖြစ်ပါတယ်။ရီကော်ဒါမျိုးကိုချင်းကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကနိုဝင်ဘာလ23ရက်နေ့မှာတိုက်ခိုက်သိမ်းယူပြီးတဲ့နောက်ပိုင်းပြည်သူ့အုပ်ချုပ်ရေးလုပ်ငန်းတွေပုံမှန်လည်ပတ်နေပြီဖြစ်ပါတယ်ရှင်။Federal Democracy ဗြိတိန်မြန်မာပါတဲ့ကဏ္ဍကြီး9ရက်နဲ့အညီရွေးကောက်ပွဲလမ်းကြောင်းပေါ်ပြန်ရောက်ဖို့အတော်ကြီးကိုဝေးနေသေးတယ်လို့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ဥက္ကဋ္ဌကခန့်မှန်းထားပါတယ်ဒီသတင်းကိုတော့တူတာချန်သာပြပို့ထားပါရှင်ကျေးတုံများနှစ်ခွန်စစ်စင်ရေးအောင်မြင်မှုနဲ့အတူတော်လိုင်းအစုဖွဲ့တွေကြားမှာနိုင်ငံရေးအသာစီရယူလုပ်မှုတွေကြောင့်အငင်းပေါင်းမှုတွေရှိနေတာပါ Federal Democracy ဗြိတိန်မြန်မာပါတဲ့ကဏ္ဍကြီး9ရက်နဲ့အညီပါတီနိုင်ငံရေးနဲ့ရွေးကောက်ပွဲလမ်းကြောင်းဥတည်ချက်ဟာလည်းလက်တလောအခြေအနေအရဖြစ်ပေါ်လာမှုခက်ခဲနေဦးမယ်လို့ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD အကွက်တာဦးဆိုင်ညွန့်လင်ကသုံးသပ်ပါတယ်နိုင်ငံရေးဦးဆောင်အစုဖွဲ့တွေကြားမှာသဘောထားပြောင်းလဲမှုမရှိရင်အချင်းချင်းကြားထဲမှာအငင်းပေါင်းမှုပြည်ပခါတွေကရှိနေဦးမယ်လို့ဆိုပါတယ်Federal Democracy ပြည်ညင်မှာပါတဲ့ကတိုင်း9ရက်ဆိုတာကကျွန်တော်တို့ရဲ့မူလရည်မှန်းချက်ပန်းတိုင်တွေ့တာဖြစ်ပါတယ်လက်ရှိအခြေအနေတွေနဲ့တိုက်ဆိုင်ကြည့်လိုက်ရင်တော့ဒါကအတော်ကြီးကိုဝေးနေတယ်လို့မြင်ရမှာဖြစ်ပါတယ်သို့တော်လည်းပဲကိုယ်နိုင်ငံရေးအမြင်ကိုယ်နိုင်ငံရေးပန်းတိုင်ဖြစ်တာမို့ဖြစ်တဲ့အတွက်ပေါ့နော်အဲ့ဒီကဏ္ဍတွေပေါ်ပေါက်လာအောင်တော့အားလုံးကဝိုင်းဝန်းကြိုးပမ်းကြရမှာပဲဖြစ်ပါတယ်2020တုန်းကရွေးကောက်ပွဲမှာရွေးကောက်ခံထားတဲ့လူတွေအနေနဲ့လည်းငါတို့သာလျှင်တိုင်းပြည်ကိုပြန်လည်ဦးဆောင်ရမယ်ဆိုတဲ့အဲ့ဒီသဘောထားတွေနဲ့ပဲဆက်သွားနေမယ်ဆိုရင်တော့ခုအချင်းချင်းကြားမှာအငင်းပွားမှုပဋိပက္ခတွေကအဆုံးတတ်နိုင်ဖို့ခက်ခဲပါလိမ့်မယ်အဓိကကိုလိုချင်တာကိုရဖို့ဆိုရင်ကိုစီကလည်းစွန့်လွတ်တင်တာလွတ်လွတ်တင်တာလက်လွတ်ဖို့ဘုံမလေးတင်ဘူးလို့ကျွန်တော်တော့တိုက်တွန်းချင်ပါတယ်လက်တလောဖြစ်ပေါ်နေတဲ့နိုင်ငံတော်ဝန်ဆေးရေးပြဿနာတွေကစီးပွားရေးကျဆင်းမှုစီဥတည်နေပြီး2024မှာလူလူရဲ့စားဝတ်နေရေးကျတဲ့မှုတွေပိုဆိုးလာမဲ့အခြေအနေဖြစ်ပေါ်နေတာပါစစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းအချိန်3နှစ်နီးပါးကြာမြင့်လာချိန်မှာအရင်တုန်းကသူတို့ကြေညာထားသလိုရွေးကောက်ပွဲလမ်းကြောင်းဖြစ်မလာခဲ့ပါဘူးဆေးရေးပြဿနာတွေတနည်းတခြားများလာပြီးတန်းနဲ့ချီတဲ့ပြည်သူတွေဟာနေရစွန့်ခွာထွက်ပြေးနေရပြီးအိုးအိမ်တွေဆုံးရှုံးနေတာပါနေရာဒီရလွှမ်းမိုးမှုအတွက်အားပြိုင်မှုတွေနော်နိုင်ငံရေးအသာစီးရအောင်ပြင်ဆင်ရတာတွေနော်စီးပွားရေးအရာနေရာဝင်ဥဒါတွေကြောင့်ကျွန်တော်တို့နိုင်ငံမှာပဋိပက္ခတွေကအများကြီးဆက်ဖြစ်နေကြအောင်မယ်လို့ယူသားစွာမြင်မိပါတယ်အထူးသဖြင့်လက်ရှိနိုင်ငံရေးပဋိပက္ခတွေရဲ့အကျိုးဆက်ဖြစ်တဲ့စီးပွားရေးကျဆင်းမှုကြီးကလူတို့ကြီးကိုပိုပြီးတော့ဒုက္ခပေးလာနိုင်တယ်လို့မြင်မိပါတယ်စီဝိုင်းအကျက်တဲကရှောင်လွဲလို့မရတော့ဘူးလို့ညင်မိပါတယ်ကျွန်တော်တော့တော့စိတ်ပူပန်မိပါတယ်စိန်ခေါ်ချက်ကတော့အဓိကစီဝိုင်းပြဿနာစီဝိုင်းအကျက်တဲဖြစ်နေလို့ထင်မြင်မိပါတယ်
စစ်ရေးချိန်ခွင်ရှာအပြောင်းလဲဖြစ်ပြီးနောက်ပိုင်းမှာနိုင်ငံရေးအစုအဖွဲ့တွေကြားစုပေါင်းခေါင်းဆောင်မှုနဲ့တန်းတူရေးကိုမဖော်ဆောင်နိုင်ဘူးဆိုရင်အချင်းချင်းကြားထဲမှာပြည်ပခါတွေနဲ့မကြည်လည်မှုတွေသာပိုများလာမယ်လို့စကိုင်းကြေတာကနိုင်ငံရေးသမားတယောက်ကခံပန်ပါတယ်ကျွန်တော်တို့ချင်းချင်းကြားတဲ့ကနိုင်ငံရေးအရစကားပြောကြဆိုကြတဲ့ speech တွေပို့ပြီးတော့လိုအပ်လာမယ်လို့ထင်ပါတယ်ဗျအားလုံးကိုလွှမ်းခြုံနိုင်တဲ့နိုင်ငံရေး agreement တွေကလောလောဆယ်မှာထင်ထင်ရှားရှားပေါ်ပေါက်နေခြင်းမရှိသေးပါဘူးဒါဒီကိုကတော်လန်ရေးရဲ့အရေးကြီးတဲ့လိုအပ်ချက်လို့ပြောနိုင်ပေထင်ပါတယ်။စုပေါင်းကောင်းဆောင်မှုနဲ့တန်းတူရေးကိုအခြေခံတဲ့နိုင်ငံရေးစုဖွဲ့မှုပြင်ဆင်မှုတွေသာလျှင်ပို့ပြီးတော့ရည်ရှိခံမဲ့စုဖွဲ့မှုတွေဖြစ်လာနိုင်မယ်လို့ထင်ပါတယ်ဗျ။တစုတစ်ဖွဲ့အသာအရာရေးကိုဗဟုပြုပြီးတဲ့အခါကျတော့ခြေကုပ်ယူပြီးလုပ်တဲ့ကိစ္စရပ်တွေကတော့ပြည်ပခန့်တွေသာလျှင်ပုံမှန်ဖန်တီးလို့ဖြစ်လာမယ်လို့သုံးသပ်မိပါတယ်။စစ်ရေးပြောင်းလဲဖြစ်လာတာနဲ့အတူစကိုင်းမကွေးနဲ့တနင်္သာရီတိုင်းတို့မှာလွတ်တော်ခေါ်ယူပြီးဖက်ဒရယ်ယူနစ်ဂျာကာလာစီမံကြိုတင်ပြင်ဆင်မှုဆိုင်ရာဥပဒေကိုအတည်ပြုခဲ့တာစကိုင်းဖိုရမ်ကျင်းပတာချင်းပြည်နယ်မှာပထမအကြိမ်ချင်းပြည်ကောင်စီညီလာခံကျင်းပတာကင်နီပြည်နယ်မှာလည်းအလားတူဆောင်ရွက်တာတွေရှိလာပါတယ်2021မတ်လ31ရက်နေ့မှာအတည်ပြုခဲ့တဲ့ Federal Democracy ပြည်ညာနဲ့အညီ Federal Democracy ဖွဲ့စည်းပုံအခြေခံပေါ်ပေါက်ရေးအတွက်စဉ်းစားမှုတွေလည်းရှိလာပါတယ်ကျွန်တော်တူတချမ်းသာပါARR တိုင်းဟင်းတရခရိုင်မှာမိုးစဘာအရှုံးပေါ်တာနဲ့73စီဓာတ်မြေဩဇာနဲ့လုံသားကားတွေအထွေထွေကုန်ကျစရိတ်တွေမြင့်တက်လာတဲ့အတွက်နှွေစဘာစိုက်ပျိုးမှုထပ်ဝက်နှိပါရော့ပြီးစိုက်ပျိုးခဲ့တယ်လို့စဘာစိုက်တောင်သူတွေကပြောပါရယ်ဟင်းတရခရိုင်မှာရှိတဲ့ဟင်းတရဇလွန်နဲ့လင်းမျက်နှာမြို့တွေကတောင်သူတွေဟာမိုးစဘာတွေရင်းနှီးမြုပ်ပြီးအရှုံးပေါ်ခဲ့တဲ့အတွက်နှွေစဘာစိုက်ပျိုးဖို့အရင်နည်းနေတဲ့အပြင်စဘာစရိတ်တွေမြင့်တက်နေတဲ့အတွက်နှွေစဘာကိုရှော့ပြီးစိုက်ပျိုးခဲ့ရတယ်လို့ဟင်းတရမြို့ကစဘာစိုက်တောင်သူတယောက်ကပြောပါရယ်ပြီးခဲ့တဲ့နှစ်က10ရေကစိုက်ခဲ့ပြီးအခုနှစ်မှာတော့9ရေကလောက်ပဲစိုက်နိုင်ပြီးလယ်သမားအကုန်လုံးနှိပါလဲရှော့စိုက်ကြတယ်လို့ဆိုပါရယ်တောင်သူတွေဟာ73စီဈေးကြီးတာဝယ်ယူရခက်ခဲတာလုံသားကဈေးကြီးတာနဲ့မျိုးစဘာဈေးနဲ့ဓာတ်မြေဩဇာဈေးနှုန်းတွေမြင့်တက်လာတာတွေကြောင့်နှွေစဘာစိုက်ပျိုးတာရော့ကျခဲ့တယ်လို့တောင်သူတယောက်ကပြောပါရယ်ဟင်းတရခရိုင်မှာ2022ခုနှစ်ကနှွေစဘာစိုက်ဧက1000နီးပါးရှိခဲ့ပေမဲ့အခုနှစ်မှာတော့အများဆုံးစိုက်ဧက9000လောက်သာစိုက်ပျိုးနိုင်တယ်လို့တောင်သူတွေကပြောပါရယ်ဟင်းတနာခရိုင်မှာဩဂတ်စ်လနဲ့စက်တင်ဘာလအတွင်းမိုးသည်ထန်စွာရွာသွန်းပြီးလေကွင်းတွေရေနစ်မြုပ်ခဲ့တဲ့အတွက်မိုးစဘာဧက2000ကျော်ပျက်စီးခဲ့ပါတယ်ရှင်။ DVV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝန်ဒီပါ။